ဒီလောကီလေးရတယ်ဘုရားကြီးတို့များ။ဘုရားမနောရောဘာသာကောအရှင်။ဒီလောကမဏိပညာရှင်သာကိုကောက်သွားခြင်းမို့သောတရားတော်ရှင်များပါပြီတကား။
ကျင်းရည်ရည်ရသာသနာပြုနေကြရတယ်။
သာသနာပြုပွဲကြီးလည်းဖြစ်ပါတယ်။အဲဒီလိုသာသနာပြုကြတဲ့အရင်းမြစ်ရှိအောင်သာသနာပြုကြတဲ့အတွက်ကြောင့်အနေနဲ့ရက်ရက်မှကျေးဇူးတော်ရှင်မားရှင်ဆရာတော်ဘုရားကြီးရဲ့ပฏิပါတိသာသနာတော်ကြီးဟာဘဝကြီးနဲ့တကွာနိုင်ငံရာချတိုင်းတော်ပြီးပြီးတော့မှလည်းထွန်ကားကြီးကျယ်နေလာခဲ့ရတာ